ဒီနေ့ခဏလေးရတော့အမရဲ့ဒီနေရာဟောင်းကနေဒီနေရာအသက်ကိုပြောင်းရွှေ့ဖွင့်လိုက်တာပေါ့နော်ဟိုရှိုးရူးမှာအသက်ဖွင့်လာရဲ့ပြီးတော့ဒီအမကကျွန်တော်ကလက်လီပဲတီးတတ်ပါမှာအဲ့တော့အဲ့လိုရောင်းလာများအခုကတော့လက်ကားပါအကုန်လုံးပေါ့နော်ဒီအပေါ်ထဲမှာဆိုလက်ကားအောက်ထဲမှာလက်လီအဲ့တော့အဲ့လိုပေါ့နော်အဲ့ဒီတော့အမဒီမှာပြန်ပြီးတော့နေရာပြောင်းရထိမ့်မဲ့ရဲ့ရှင်းနေပြည့်ရဲ့ထိမ
ပေးတယ်မှာခင်ဗျာကျွန်တော်တော့အဲ့တခုပေါ့နော်ပြီးတော့ဟိုကိုယ့် customer ကိုလေလုံးဝပေါ့နော်ဟိုစေတနာထားတာပေါ့နော်ပြီးတော့ကိုယ့်အလုပ်ကိုအရင်စွစွဆက်ဆိုင်နေလေကိုယ်တိုင်းမဲပဲကိုယ်တိုင်းမဲပါပြီးတော့လုပ်တယ်ပေါ့နော်အဲ့လိုမျိုးကိုယ်စီဝယ်တွေကိုလေအဲ့လိုမျိုးမှာကိုယ်တိုင်းမဲ view စိုက်ရောင်းပေးတယ်သူတို့ရဲ့လိုအပ်ချက်ကိုကိုယ်တိုင်းသိအောင်သူတို့ကဖြစ်ကိုကို customer ဖြစ်ချင်တာပေါ့နော် customer ဥမာနံပါတ်1အမြင်နဲ့ဦးစားပေးထားတယ်ကျွန်တော်ရှေ့တုံးလေးနဲ့ရင်းနေတာဥမာ၄၅၆နှစ်လောက်ရှိပြီပေါ့နော်ပထမကြော်ညာလဲမာကြီးနဲ့ရိုက်ခဲ့တယ်ရှေ့တုံးလေးကိုရဲကြော်ညာပါအားကြောင့်မို့မိတ်ဆွေရင်းနေလို့ကျွန်တော်တက်ရောက်ဖြစ်တာပါမိုင်းနဲ့လည်းလို့သူတို့တွေနဲ့ရင်းနေနေကြပြီပေါ့နော်သူဒီပိုးတွေစထွက်ကလေးကမိုင်းနဲ့တခုနဲ့အများကြီးရိုက်ခဲ့တာဆိုတော့အဲသူတို့ဒါဒုတိယတစ်ဆိုင်ခင်းနေဆိုမှရဲ့အမတန်မှဝမ်းသာကျေနပ်ရတယ်သူကြော်ညာခဲ့ဘူးတဲ့ဆိုင်လေးအဲ့လိုတိုးတက်ကြီးပွားလာတာမြင်ရင်လေအမင်းသမီးလို့ပြောညာနော်ဟုတ်ကဲ့ရွှေသရုံတွေရနေပြီတော့ပေါ့နော်အခုဆိုင်၈နှစ်မြောက်ရှင်းနေမြောက်ပြီးတော့ဆိုင်ပြောင်းရွှေ့ဖွင့်လင်းတာနဲ့ပတ်သက်ပြီးပွဲလေးလုပ်တဲ့အတွက်ကြောင့်လည်းသူ့ဖိတ်တဲ့အတွက်လည်းသူတက်ရောက်ဖြစ်တာပါရှင်။ဆိုင်ရောက်တော့ဟိုဒီဇိုင်းလေးရတော့လေအဲ့လိုလည်းသူကြတော့လည်း main ကလေးဆိုတော့ပြီးတော့မြန်မာဝတ်စုံလည်းအရန်နှစ်တက်တဲ့သူဆိုတော့လေအဲ့လိုပိုးချိတ်ကလေးရေဆိုလို့ရှင်မြင်မနေနိုင်အောင်အရန်သဘောကျတယ်။ခုနဆိုင်အောင်နည်းနည်းလိုက်ကြည့်ဖြစ်တဲ့အခါကျတော့ဒီဇိုင်းလေးရဟိုပေါ့နော်လူငယ်ဒီဇိုင်းတွေလည်းရှိရဟိုအရွယ်ဆုံးဝတ်လို့ရတဲ့ဒီဇိုင်းမျိုးစုံကိုတင်ထားတာတွေ့ရတယ်ပေါ့နော်။လူငယ်ကမိုက်တယ်။ကြည့်ရတော့လှတယ်။ဟို main ကလေးအတွက်အတုံးဝင်မဲ့ဆိုင်တစ်ဆိုင်လို့ကျွန်တော်မြင်မိတယ်။မိုက်တယ်လာပြီးကြောက်အောင်။ဒီဆိုင်ကအရင်အနေနဲ့ချက်ကြအရင်များပါတယ်။တကယ်ကိုဘာယူလို့ယူရမလဲကိုမသိအောင်ကိုများတာအဲ့လောက်ထိအပစ်စီးစုံလင်နေအဲ့အတွက်ကိုလာရောက်ကြောက်ဖိတ်ခေါ်ကြပါရှင့်။